นี้จะเราดูดีนี่ JA เอไเอาไปเนาะ JA เชียมยองนี่เชียมยองนี่ยะจอมทีอาชีงานจอมทีเปลี่ยนจาจินมันแน่ป้ายบ่เนาะปฐมป้ายဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ပထမပိုင်းမှာဗာပြောကြမလဲဆိုတော့ပြီးခဲ့တဲ့အနာမကြီးနှစ်နာကြီးသုံးနာကြီးတောင်းချင်းတောင်းမှန်တောင်းကျဲတိရိကမျိုးစား6မျိုးရှိပါတယ်ဟုတ်ပြီနော်တိရိကမျိုးစားတွေကတောင်းနဲ့ခွဲတာက3မျိုးတောင်းချင်းတိရိကတောင်းမှန်တိရိကတောင်းကျဲတိရိကအနာနဲ့ခွဲတာ3မျိုးအနာမကြီးတိရိကနှစ်နာကြီးတိရိကတောင်းနာကြီးတိရိကအခုနံပါတ်7ရဲ့ဘယ်နှစ်နာကြီးတိရိကသုံးမဟုတ်အနာမကြီးလားနှစ်နာကြီးလားသုံးနာကြီးလားလို့မေးတာဖြစ်ပါတယ်နှစ်နာကြီးပါနှစ်နာကြီးပါအနာကြီးတယ်မှာဦးကျင်းလားတောင်းမှန်လားတောင်းကျဲလားတောင်းကျဲပါခင်ဗျာတောင်းကျဲပါအနာကြီးတောင်းကျဲ ABC နဲ့မှာဘယ်ရဖြစ်မှာတော့စီပါစီပါနံပါတ်7အဲ့ဒါဗာတရိကံနော်တောင်းမှန်တရိကံပါတောင်းမှန်တရိကံပါနာမကြီးပါခင်ဗျာစကလင်းစကလင်းလိုက်ပါစကလင်းလိုက်ပါစကလင်းလိုက်ပါဒီစကလင်းလိုက်ကဲနံပါတ်7ကျွန်တော်ဂျောမတိသင်္ကာကဲသမျှတဲမှာတော့တော်တော်ကောင်းတဲ့အတွေးပါပဲ။ဟုတ်ပြီနော်။အောက်တွင်ပေးထားချက်များမှာမဖြစ်နိုင်သောဖော်ပြချက်ကိုရွေးပါ။ဖြစ်နိုင်ရင်ဖြစ်နိုင်တယ်မဖြစ်နိုင်ရင်မဖြစ်နိုင်ဘူး။မြင်သိရတယ်။ကိစ္စကြစို့နံပါတ် A. Object isosay. Object ဆိုတာကတောင်းကျယ်။ Isosay ဆိုတာကနှစ်နာညီ။နှစ်နာညီတောင်းကျယ်တတိကံဆိုတာရှိလား။နှစ်နာညီတောင်းကျယ်။ရှိပါရဲ့။ရှိပါရဲ့။ရှိပါရဲ့ခင်ဗျာရှိပါရဲ့။ရှိပါရဲ့။တောင်းကျယ်မှာအဲနှစ်နာညီမှာနှစ်နာညီမှာသုံးမျိုးစလုံးရှိတယ်ဟုတ်ပြီနော်နှစ်နာညီတောင်းကျင်းလည်းရှိတယ်နှစ်နာညီတောင်းမှန်လည်းရှိတယ်နှစ်နာညီတောင်းကျယ်လည်းရှိတယ်โอเคတော့ပါတယ်နော်ဟုတ်ပါပါနှစ်နာညီတောင်းကျင်းနှစ်နာညီတောင်းမှန်နှစ်နာညီတောင်းကျင်းတောင်းကျယ်ရှိနိုင်ပါတယ်နံပါတ် A ဟာဖြစ်နိုင်လားဖြစ်နိုင်ပါတယ်ဖြစ်နိုင်ပါတယ် right ပါနံပါတ် B ကျူအိုက်ဆိုစေနှစ်နာညီတောင်ချင်းတတိကံရေလို့ရှိလားရှိပါတယ်ရှိပါတယ်စီအော့ဂျူအီကွီလီထရီထရန်ဂယ်သုံးနာညီတောင်ချင်းတတိကံနဲ့ရှိနိုင်လားရှိပါဦးဆရာမရှိပါဘူးမရှိပါဘူးမရှိပါဘူးသုံးနာညီဆိုလို့ရှိရင်သုံးနာညီတတိကံဟာသုံးနာညီတတိကံတန်းအောင်ဘယ်လောက်ရှိတော့60ဆိုတော့90ပြည့်လားမပြည့်ပါဘူးဆရာမပြည့်ဘူးသုံးနာညီဆိုရင်တောင်းချင်းပဲဖြစ်ရမယ်ဟုတ်တယ်နော်သုံးနာညီတောင်းမှန်ရောရှိနိုင်လားမရှိနိုင်ပါဘူးမရှိနိုင်ပါသုံးနာညီတောင်းကျယ်ရှိမှာလားမရှိပါဘူးခင်ဗျာမရှိပါဘူးသုံးနာညီရယ်ဆိုရင်တေးကြတယ်တောင်းချင်းပဲရှိမယ်ဟုတ်တယ်နော်သုံးနာညီဆိုရင်တောင်းချင်းပဲရှိမယ်နှစ်နာညီဆိုရင်အကုန်ရှိမယ်ဟုတ်ကဲ့အဲ့ဆိုရင်သုံးနာညီတောင်းကျယ်တတိကံရယ်လို့ရှိနိုင်လားမရှိနိုင်ပါဘူးရှိနိုင်ပါဘူးသုံးနာညီတောင်းကျယ်အကျူအီကွီလီထရီသုံးနာညီတောင်းချင်းတတိကံရောရှိနိုင်လားရှိနိုင်ပါရှိနိုင်ပါလေရှိနိုင်ပါလေသုံးနာညီတတိကံနိုင်သုံးနာညီတတိကံနိုင်ဒီတောင်းအောင်ဘယ်လောက်ရှိတယ်60 60ကျင်းနေပေါ့ဟုတ်တယ်နော်တောင်းသုံးခုတစ်လုံးကတောင်းချင်းဖြစ်တဲ့အတွက်အဲတောင်းချင်းတတိကံအဲ့တော့သုံးနာညီတောင်းချင်းဆိုတာရှိနိုင်လားရှိနိုင်ပါရှိနိုင်ပါတယ်ရှိနိုင်ပါတယ်ရှိနိုင်ပါတယ်ကျူစကလင်းခြံကဲအနာမကြီးတောင်းချင်းတတိကံရောရှိလားရှိပါတယ်ရှိပါတယ်ရှိပါတယ်ဒါဘောအနာမကြီးတောင်းချင်းတတိကံရေလို့ရှိတာပေါ့ဟုတ်တယ်နော်အနာမကြီးရဘူးတောင်းနေရ90လည်းမကျော်ရဘူးနနာအနာမကြီးတောင်းချင်းတတိကံရှိတာပေါ့ကျွန်တော်တို့များသောအားဖြင့်ဆွဲလေ့ရှိတဲ့တတိကံတွေကအနာမကြီးတောင်းချင်းတွေပဲများပါတယ်နံပါတ် F right equilateral triangle သုံးနာညီတောင်းမှန်တတိကံရှိလားရှိပါဦးဆရာမရှိပါဘူးရှိပါဦး very good ပါသုံးနာညီတောင်းမှန်ရေလို့မရှိနိုင်ပါဘူး circle right triangle အနာမကြီးတောင်းမှန်တတိကံရောရှိလားရှိပါတယ်ဆရာရှိပါတယ်ရှိပါတယ်ဘောအနာမကြီးတောင်းမှန်တတိကံရေလို့ရှိတာပေါ့ဟုတ်ပြီနံပါတ် H တောင်းကျယ် equilateral သုံးနာညီတောင်းတတိကံရှိပါဦးဆရာမရှိနိုင်ပါဘူး very good ပါ isosay right triangleသုံးနာညီ isosay ဆိုတာကနှစ်နာညီဟုတ်ပြီဒီနေရာမှာလွဲနေတယ် isosay right triangle ဆိုတာနှစ်နာညီတောင်းမှန်တတိကံဆရာဒီမှာပြင်လိုက်မယ်နော်နှစ်နာညီတောင်းမှန်တတိကံ isosay right ဆိုတော့နှစ်နာညီ
down my tariga. Chinaimare. Naimare. Chi down my lucila. Sadly, very good, but you do the mare, you do the mare. Okay, that's all. Rodia Leo, Nalida, Koga, Metromatina, but the Bido, Shina, and Machina, and Bulu, Sophia, Naina, Koga, Mea, Tama, Tama, and Yaita, probably. เอาไปเอาไปปัจจัยสุตริกันမျိုးစာတမတ်တริกันမျိုးစာတမတ်တော့ Down Jenny, you will fit the two of a local. I'm two triangle. Don't get triangle. I try and get. Don't you look in there? Not down the day, turn down, look here. I know who bound me Paloma. The ashes are the end of the ashes are the end of the ashes. I don't know. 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 I don't เจ้าตองมาเจ้าตองมาอะแล้วตองปีจูอาดีตองเลยบ่เนาะปีจูอาเสียตองเลยบ่ขอปะถ่าบาได้ปีจูอาอะคูเสียกาสาเลถอกถ่าบาได้อะบลาวตองชิเซนเน่ตองตองมาโอเคเกณฑ์นั้นเนี่ยเตียเลียติงกีตาเลียบาได้ไอ้ติงกีตาเลียบาลุขอโอเซอามันโอเซอามันติงกีบาโอเซอะแล้วนี่โอเซเนี่ยมาบ้างเน่อโอเซเนี่ย 40 เออดาวซีโอပြောရပါဆိုနံပါတ်3ดาวซีโอပြောပါနှစ်ခုပေါင်းလဲဘယ်လောက်ရှိတော့54 ပါ 68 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 ပါ
144 very good. Okay, Dima Dong, F-A-G. F-A-G, Lujane. Who's in a bomb? My dear, she said, yeah, no, Mala. I'm not an issue, dear, blue, look up. H-Cool, Lujane. Who's in a young as a Okay, who's in a young as a no level? Who's in a Doma. Okay, very good. Okay. Now the cool, I'm a child. Down the cookie, they turn down Lujane, blue, look, my own. How can I say something? Don't go see by it. ดีล่ะวีดีโอดีล่ะพี่มาพี่ได้บ่ล่ะเราบ่เมียนๆเล็ดตะปาเต็มคาบาวชาตรตันเนี่ยไส้ด้วยลงตันเนี่ยไส้ด้วยก็โบเมียนเนาะโอเคเอ๊ะพี่อ่ะพี่บ่พี่อ่ะเอ้พี่เปียวจ้าโซอารมณ์พี่บ่พี่ล่ะพี่บ่พี่อ่ะ นะมะคอ 好吧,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 
ตรงนั้นแหละโอบีที่อาจูจองเอาโลจินเนี่ยดีกว่าเตีย 42 เนี่ยดีกว่านักคู่ปองดีดีกว่านักคู่ปองโลจินเนี่ยเตีย 42 โกเบเดอะโนเอ
180เนี่ยเอาละดูล่ะผิดแต่ด้วยเนเน สกูบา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 เดี๋ยวพี่อาสกูบา ชาวกูสิชาวกว่าชาวกว่ากูจะเสียบูตัวเลยตรีท้าเนาะไอ้หลูนี่มาเลยสิเอาไปเนาะเตีย你那超市是说要个当兵要来不老白了？超市是吧？超市是那卡包？超市是，对呀，东西超。超市是那卡，超市是那卡。对呀，东西超。对呀，东西超，当兵要留着呢。对呀，就是这样弄吧。东西里吧？对呀，东西超要不要不？要不？我帮人对呀，东西超要不？你这是这样弄没？ 44